ဒီကမှာတော့ကျွန်တော်တို့အောင်ထက်ရောက်နေတော့မှာမဆော့ရကြရဖြစ်တဲ့တာဘူးဆိုတဲ့ကစားနည်းလေးကစားပါမယ်။ဒီမှာဆိုလို့ရှိရင်အပေါ်ကစကလုံးကိုအဖြေအနေနဲ့ကျွန်တော်ပြဿနာထွက်လာအောင်လို့သူကပြောပြပေးရမှာပါ။ဒါပေမဲ့အဲ့လိုပြောပြတဲ့အခါမှာဒီရောက်ကစကလုံးတွေတုံးလို့မရပါဘူးခင်ဗျ။အဲ့ဒါစလိုက်ပါ။အချိန်မှတ်ထားရအောင်။အချိန်မှတ်ထား။အချိန်မှတ်မယ်။နည်းနည်းလေးတော့ဒီနေ့ကျွန်တော်တို့သူ့ကိုသာမန်သာမန်ဦးတည်ချက်ပါမယ်လို့။3 2 1 go go ။ကိုသွေးကြည့်နော်။လူရယ်ဘာဘာလူရယ်လို့ဖြစ်လာရင်အဲဟုတ်ပါလေ။မပါသေးဘူးမပါသေးဘူးမပါသေးပါတော့ပါအဲ့ဖို့နေရာရှိရမယ်ဟာအေးစောင်းနေရေအေးအေးဟုတ်တယ်အေးအေးအလုပ်လုပ်နေပြီယောက်ျားလေးတော့ကြားရယ်ဟေးတို့နေဟေး yes အယောက်ျားလေးတွေအကြိုက်ဆုံးအားကစားဟမ်ဘောလုံးဆောဆောလို့ရတယ်တူတက်လာပြီအဲဒါကြီးညီပါလို့မရဘူးလေမလို့မရဘူးအဲตัวอ่ะเลยไอ้โหหิ้นแช่หิ้นแช่ได้ยอมมาหมอกตรงๆๆอี้ป่ะอ๋อเฮ้ซาอโจหมอกทมิ้นทมิ้นโอ้ไม่เอาๆว่ะเว้ยเตหิ้นแช่อู้อู้เลยป่ะอู้อู้เลยเดโออู้อ่ะหมอกเลยถุยพี่อู้เลยถุยพี่จ่อล่ะจ่อเลยงงเลยนูเดียวตัวอ่ะว่ะดิมาเนี่ยอะดะซอตัวหม่อนน่ะเลยหม่อนน่ะจ่อตัวนี่เย้ตัวจ่อแล้วจ่อมาဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကြာပါအဲသူကမရဘူးရံပါဝေးအဲသူကမရပါဝေးသူကဆက်ဆံလို့လည်းရတယ်တည်ပင်းအဲပြောတော့လာရေမပြောတော့လာပြီတက်လာပြီအတန့်ပြန်ကြတဲ့လူအရန်သဘောကြကြတယ်လေသူကမင်းသားဟုတ်မဟုတ်အတန့်ပြန်ကြတဲ့လူအရန်ကြိုက်ကြကြတယ်ဆိုတာပါပေါ့မင်းကြီးကျွန်တော်ကိုသုံးကိုရေမွေးအေးဟုတ်အာကျွန်တော်တို့အဲ့ကောင် तू ကရှေ့လာရင် तू ကနည်းနည်းယုံဖို့ကောင်းလေတီကောင်ဟုတ်ဘူးရှေ့လာရင်ယုံဖို့ကောင်းလေအဘရှေ့လာရင်ဟုတ်လေဘုရား तू ကသူ့ကိုသူ့ကိုလာရေးတိုင်းမေ့လို့ဆိုတော့မသိဘူး तू ဟိုဟာ तू အကောင်လားအသက်ရှင်မဟုတ်မဟုတ်မဟုတ်အမြင့်အဲ့တက်တက်ရှိပဲလူခန္ဓာကိုမှရှိတယ်အော်လူခန္ဓာကိုရှိတယ် तू ကရှေ့လာယုံဖို့ကောင်းလေပြီးတော့ तू သူ့ကိုသူ့ကိုအမြဲတမ်းကျွန်တော်တို့တန်ရှင်းလို့ရတယ်เจ้าอยู่หมดก่อนเลยตู้ตะลีเนี่ยเหรออ่ะบาเลยไม่ๆๆเออจําไม่ถึงเนาะไอ้จาเร่โหตัวจาเร่จาเร่เนี่ยยังคงตายยังคงไอ้จาเร่เนี่ยยังคงจาไม่ๆไอ้จาเร่ก็ไอ้จาเร่โหไอ้จาเร่โหยังเราว่าโยโย่เล่ด้วยป่ะเออไอ้โยโย่เล่เนี่ยเนาะชิชิเล่ด้วยอ่ะไม่นึกมั้ยโหตัวเออตัวบ่รู้ยังไงตีอยู่ตีบ่มาบ่มาตีตีเออเนี่ยเนาะแต่ว่าแต่ละคราวแล้วตัวนี้ยีอยู่เนี่ยเนาะยีไปแล้วตัวยีไปแล้วตัวตัวบาลีตัวเราทําเองนี่บาลีสร้างแล้วโยโยคะโปรนี่บาลีวนแค่แต่เลยไอ้ตัวหว่าท้ารู้สิละเตยဟုတ်လေလက်သေးယောဂါဘုရားအရှည်ရှည်အားယောဂါဘုရားဆက်လိုက်ပါပဲလက်သေးပါလာပဲ။အိုးချားတယ်ရောချားတယ်လက်သေးချားတဲ့ပုံဖွင့်လို့မရသူအဲ့လိုဆိုတော့ရှိသေးလား။ကျန်တော့ယူကြီးကသူတို့ကလေသူတို့ထိုင်ကျန်တာကျန်တာဘယ်လိုကြောက်အောင်လဲ။အေးဒီယာကြီးကိုကျွန်တော်ဘယ်လိုကြောက်အောင်လဲ။ဟုတ်ရတယ်။တို့ကမှန်ဟင်းနေပါလေမြင်းရေ तू ကဒီယောက်မအစွန်ဟောမဟင်းနေပါလေမြင်းရေအရသာအော် sorry ရဟုတ်တယ်ရတာပါရတာပါရတာပါ yes အဲ့ရတော့ဆက်လိုက်အကွားရာရာဘယ်ဆိုမှမဆိုရဖြစ်နေတော့ပြောတယ်လေတော်တော်ပြောတော့ဟုတ်တယ်ရန်အဲ့ဆိုလို့ရှိရင်ဂျာကျွန်တော်လှည့်ပါနော်ဟုတ်ကဲ့ကျွန်တော်ပြောရတဲ့အဲ့လိုစဉ်းစားရဖြစ်ပြီခြိုင်နိုင်အောင်မယ်ခြိုင်ပြီးတော့စဉ်းစားရရှောက်ပြရအောင်မယ်ဆော့ဆော့ကကိုကအကြောက်ချတာအမှန်ပဲဟုတ်တယ်ဟိုကျွန်တော်ချွေးပြန်ထောက်ပါ Okay ဒီတယောက်ကကြတော့စပါပြီနော်ဒီတယောက်ဒီတယောက်ပဲစပါ Okay လေတော့ထဲမှာလည်းရှိရဲတခါလေအကြီးကြီးပဲကျဟုတ်တယ်နောက်ခုအမ်ဒီအားကြတော့ယူ23မှာလေနာမည်ကြီးရဲ့လူတွေရှိအဲ့ရတဲ့အမ်အမ်အဲ့ကြလောက်တဲ့လောက်အမ်အဲ့လိုပြောလို့ရလေအတိတိသူကလေအမ်ယောက်ျားလေးယောက်ျားလေးကြိုက်တဲ့ကစားနည်းလေတည်ရဟုတ်လားယောက်ျားလေးကြိုက်တဲ့ကစားနည်းကနေဒီကသတိထွာနော်ဒါနော်ဒါလို့နော်နေရာကစားနေလားကစားနေမဟုတ်အဲ့ကစားနေအဲ့ကစားနေမှာပါတဲ့လူဥမာမဟာသခင်ဆိုတော့လေချက်ချင်းဖြစ်သွားတယ်ယူရန်3လေအဲ့ကစားနေမှာပါတဲ့လူပါတဲ့လူရဲ့မှာ
ဘလူလူရဘလူဘလူဟာကိုကစားကြလဲကျွန်တော်လေးပြောတယ်ပဲသူပြောတယ်လို့လည်းမသိလားပြောတယ်လို့သူတက်ရောက်တယ်ကျန်သူတွေကသူတန်တီသူတွေမှာလားအဲဟုတ်တယ်ပင်နတီမှာကာကွယ်ပေးရသူကရှုံအောင်လုပ်တာသူရှုံအောင်လုပ်တာပင်နတီကာကွယ်ပေးရသူလေအဲကာကွယ်ပေးရသူကျော်စင်ဖြိုးပေါ့အဲ့အဲ့သူအမတော့ပါလေမိုးသမားလေအဲဒါကြတော့သူရုပ်မလုံနဲ့နော်ရုပ်မလုံနဲ့နော်အောက်မှာရေးထားတာကိုကြည့်အာအဖြူအောင်လည်းရှိရလေအဖြူဖြစ်လေတော့အဖြူအောင်လည်းရှိရအဖြူဖြစ်လေတော့ဘာမှမဖြစ်ဘူးအဖြူအောင်လည်းရှိရတော့တမင်းလေးကိုညို့ချက်စားလို့ရတယ်ညို့ချက်စားလို့ရတယ်ဟုတ်တယ်ဗျာအိုင်လက်ကိုအိုင်လက်ကိုညင်နေတာအဲ့ဒါ तू ကလေ तू အနီအောင်လည်းရှိရအဖြူအောင်လည်းရှိရအနီအောင်စားရမျက်လုံးအားကောင်းတယ်လို့ပြောတယ်ကျက်တယ်ဖြူတာလို့မဟုတ်အော်ရောက်တယ်နော်မဟုတ်အဖြူအောင်လည်းရှိရဒါကျက်တယ်ဖြူတဲ့ကြီးရရှည်ရှည်လေးဟင်ကြီးကြီးရှည်ရှည်လေးကျက်တယ်ဖြူမဟုတ်တခြားတခြားအသီးတခုသာဒီလိုခုရှိရှိလေးတိတ်မှာအဖက်လေးပါရွက်လေးလက်မပြရဘူးခင်ဗျာအေးသားပါသားပါဟိုကျွန်တော်လည်းမသိပါဘူးလက်ရံပါတော့သူကလေတိရစ္ဆာန်လေးလည်းစားကြရအဲ့ဒါကိုအဲအဖြူရောင်လေးရှိရရှိရှိလုံးလုံးရှိရှိလေးဘုံလာဟုတ်တယ်ဟုတ်โอเคအဲဒီတစ်ခုဒီတစ်ခုကကြတော့လူတွေရဲ့အကောင်ဆုံးအဖော်အဖော်အကောင်ဆုံးဘာငယ်ချင်းအဲ့မဟုတ်ဒါပေမဲ့လူတော့မဟုတ်ဘူးလူတော့မဟုတ်အဲ့လိုအဲ့လိုတင်စားကြတယ်ဟုတ်တယ်တစ္ဆာရှင်ရဲ့အကောင်ဆုံးဖော်လို့တင်စားကြတယ်ဟုတ်တယ်အဲနောက်တစ်ခုကကြတော့လောင်နေလူပဲတော့တော့အဝိုင်းอ่ะအဝိုင်းလေအဲအဝိုင်းဘာဖြစ်လဲအဝိုင်းလက်မပါနဲ့အတောင်ကနေလဲအဲ့လိုထုတ်ပါလားအော်သိပြီလက်တကယ်လာဆိုတော့ကြည့်နေလေလင်းမြန်ပြန်လို့ရှိရင်လေပြောသေးလင်းမြန်ပြန်လို့ရှိရင်ပါတယ်ဟာခွင်းပွင့်သွားတယ်ဥသာလားအဲ့ဘာကလေးဘာကဝိုင်းရံကုန်ပြန်လာရဲ့ရှင်တော်လေးစိတ်နဲ့ရှင်ပါဟွာအဖိုးကြီးတောင်မဖိုးကြီးပြောတာအမတွေ့တာလို့ကျွန်တော်လေးဘလောက်ဟာပြလာအဖိုးကြီးပွင့်သွားတောင်မအဖိုးကြီးပွင့်သွားတာဟုတ်လားအဲ့အဖိုးကြီးပွင့်သွားတွေ့တာလို့အဲ့အောက်ကတည်းကတွေ့တော့ကျွန်တော်မြည့်ရည်တယ်အဲ့ဒါအဲ့လိုပြောကြရတယ်ဟုတ်ပြီအဲ့တော့လင်းမြန်မှာဆိုရဟန်းရှင်မှာဆိုလို့ရှိရင်လေအပေါ်ဆုံးမှာရှိတဲ့ဟာလေတန်ကလာအာတယ်နောက်တစ်ခုကကြတော့ तू ကယုံနဲ့ယုံနဲ့ပေါက်တာယုံပေါ်မှာဝါယုံပေါ်မှာပေါက်တာဝါယုံပေါ်မှာပေါက်တာဟုတ်တယ် तू ကဂီတာရှိတ်မျိုးအသီးပဲဂီတာရှိတ်မျိုးဂီတာရှိတ်မျိုးအသီးယုံနဲ့ပေါက်တာဝါယုံပေါ်မှာပေါက်တာလားဒါမှမဟုတ် तू ဆိုက်ချင်လို့ရှိရင်ဝါယုံနဲ့ဆိုက်ရအောင်အာဂီတာရှိတ်မျိုးအဲဟွာလားခဲဘာဘူးကျင်းကားသေးတာဟုတ်ဘူးအသီးမဟုတ်ဘူးဟုတ်တယ်အသီးအသီးနွယ်လေးဟုတ်တယ်ဟာဘောဘူးသီးဟုတ်ဟုတ်ရပြီရပြီဒါကြီးကွက်တီပဲနော်ကွက်တီပဲ4 minutes 4 minutes လာဆိုတော့အဲ့တော့ဒါကကြတော့အပျော်လေးဆော့ခဲ့ရပါဘောပြီးတော့ဆိုလို့ရှိရင်စစပြောသမျိုးပဲအောင်ထက်ကိုပြိတ်သက်တွေမေးထားပြီးတော့ဖြေဖို့အခွင့်အရေးမရခင်တဲ့အကြောင်းလေးတွေကျွန်တော်တို့ကြောက်ချရတယ်များတယ်ပထမဆုံးမပြောချင်တဲ့အကြောင်းအရာပထမဆုံးမေးတယ်ဒါပေမဲ့သိချင်တာကြားတယ်ပြိတ်သက်တွေအဲ့လိုမျိုးသိချင်ကြားလေမင်းဒီချိန်မှာတော့မာကျင်စရာတွေအကျဉ်းတိုင်းနဲ့ဖြည့်ဖြောက်လိုက်ပါပြီ။ကောင်းပါလေ။ဆော့ထက်ကဖြည့်ဖြောက်ဖို့ကြိုးစားနေတယ်ပေါ့။ကြိုးစားနေတယ်ဖြည့်ဖြောက်လိုက်ပါလိမ့်မို့လို့။ကျန်ပါသေးတယ်။ကျန်ပါသေးတယ်။အော်ကျန်သေးတယ်။အဲ့တော့ဆော့ထက်မြင်တဲ့ဟာကိုဆော့ထက်မြင်တဲ့ဟာကိုမေးရပြိတ်သက်ရှိတယ်။နာမည်လေးနဲ့ပြောပြပေးလိုက်ပါ။ဟုတ်တယ်။ကျွန်တော်အပါဝင်ပါနော်။ကျွန်တော်တော့အပါဝင်ပါ။မင်းချင်းကိုကပဲထားတယ်အပြင်မှာမေးပါလား။နာမည်လေးအခုမေးပြီလေအပြင်မှာ။ပုံပမာမေးထားတာ။ကိုအောင်ထက်ကိုတစ်ခုလောက်မေးချင်ပါလေ။ကိုအောင်ထက်အချစ်ဦးကပြန်ဆက်သွယ်လာမယ်ဆိုရင်ကိုအောင်ထက်ပြန်စမလား။ဆက်တယ်လာမယ်ဆိုတော့မဖြစ်နိုင်တော့တော့ကျွန်တော်ထင်တယ်ကျွန်တော်လက်ရှိနေအဲဘာလို့လဲဆိုတော့လက်ရှိမှာဆိုအိမ်တော်တော့ကြာနေတာမသိဘူးကျွန်တော်လက်ရှိဘာဟုတ်တခါဘာလို့လဲဟိုတခါပြီးခဲ့တဲ့တစ်နှစ်လောက်ကကျွန်တော်မဖြစ်သေးတယ်ဟိုမိကြီးတော့အဲတစ်နှစ်တော့မဟုတ်ပြီးခဲ့6လအဲဟုတ်6လမဟုတ်ပြန်ခွဲ8 9လ8လတော့ရှိပြီအဲ့တော့မိရဲ့အဲသူတို့ယူတော့မှာတဲ့ပြောတော့ဆိုတော့ဩယူတော့မှာဆိုတော့ဒီတော့မှာဆိုတော့တေချာရဒါလည်းအနီးနားလိုတွေတေချာဝိုင်းတွေသူတို့တောင်ပြောပြရဲဆိုတော့တေချာဝိုင်းရောအဲ့ဆိုဟိုကြီးကြီးအင်ဂျင်ရောကြားနေနေတာပြောတာပေါ့နော်အဲ့တော့မဖြစ်နိုင်တော့ဘူးပေါ့နော်အဲ့ဒုသနာတော်တွေဖြစ်ကုန်နေဟုတ်တယ်ကောင်ဒါလည်းခက်ခါမိထားကိုအောင်ထက်ကဘာနေသားလဲတဲ့ဘာသွေးအမျိုးသားလဲတဲ့ဖေးရင်တွက်ပေးခြင်းလို့ပါတဲ့ရှာထုတ်ပြထားတယ်ပြီးတော့အရက်အမြင့်နဲ့ပေါင်ချိန်သိကျင်ပါတယ်တဲ့ကျမ်းမာတဲ့ခန္ဓာကိုဟော်မုန်းတွက်ပေးခြင်းလို့ပါတဲ့အပန်းမကြီးဘူးဆိုရင်ဖြည့်ပေးပါတယ်အဲ့တော့အရင်ဆုံးဘာနေသားလဲတောက်ကြသားတောက်ကြသားသူရဲ့သားဆိုရင်စကားကြနဲ့နော်တကူတလုံးနဲ့တလုံးကြအခုမလေးလာလေအင်္ဂါဟာဟာတကားများလေခလာရဟာတကားများလေသူအမျိုးသားသူအမျိုးသားလေအေးအေးအတူတူပဲအရက်အမြင့်နဲ့ပေါင်ချင်အာ9ဘေခွန်120အေးဒါသူမိလာပြီးသားလေနော်အဲပြီးသားတော့နောက်တစ်ခုကရဲတဲ့ခါမှာရေသားမှုကိုမြင်ရတယ်တဲ့အဲ့တော့ရဲနီးလေးပြောပြပေးပါလားတဲ့ဟင်
เนี่ยจนดีได้ไม่เจียล่ะดิจนลุลุละเป้ถ้าเราจนสึกก็โลลุละเป้ไอ้หลุนี่ได้เนี่ยลุสู้เนาะเย็นเนาะลุลุละเผ็ดเย็นเนี่ยนี่ก็บะซัดนี่เผ็ดไล่ตาเว้ยเนาะเย็นเนี่ยบะซัดตาลิสิไล่ตาลิสิไล่เดพี่ก็เปลี่ยนไปอ่ะแล้วตัวติญาติมันไม่เป็ดตัวเนาะญาติมันไม่เป็ดญาติเป็ดเปิดแต่คาแล้วเปิดตาบ่เลยโหน้าเนี่ยเมสิเปิดแต่หลูอยู่นะจนว่าลงมาป่าวเนาะโหด่าอนีนาอนีนาสิจ้ะเปลี่ยนเฉยจ้ะตัวเนี่ยจนว่าลงมาป่าวต้องเลยอ่ะต้องเอ้พี่ก็รอกูอ่ะแท้กาแหละถ้าชวยจาไม่ได้ล่ะกูอ่ะแท้กาบลูตะชิ้นမျိုးซูอ่ะเราอใจส่งเลยตะชิ้นปုံสันမျိုးส่งเลยไลฟ์ผัดเลยกูอ่ะแท้สุดแล้วตะชิ้นเนี่ยอกลงใจเด้เมทาไลท์โดม้งผ่วยตีตะชิ้นเราอใจส่งมั้ยเนี่ยคณะๆหน้าท้องผิดเด้เอาเงินบาสิสรอกเบตะชิ้นမျိုးซูอ่ะอใจส่งเลยอกลงใจเด้จนว่าโหบลูပြောอ่ะมั้ยအကြိုက်ဆုံးလို့အကြိုက်ဆုံးတော့အကုန်အကြိုက်ဆုံးပဲဥမာအခုဟုတ်ရွှေရွှေဟိုဥချိန်မဲတင်မလို့ဆိုတာအောင်ပါစေလို့ပါပဲအားဘာရဆိုလဲရတကယ်ဟုတ်တယ်အတန်ကြီးအဲ့လိုအခုနောက်ပိုင်းဆိုလဲအကုန်ကြိုက်တယ်ကျွန်တော်ကအကုန်ဆိုရတာအားရတယ်အခုနောက်ပိုင်းဟိုဟိုကိုလွမ်းပိုင်တို့လို့ red ribbon လိုက်ယူရတယ်သူတို့ပရိုလို့မယုံနိုင်ဘူးဆိုပေမဲ့ကိုဆိုင်ဆိုင်ရောက်လာတော့ကျွန်တော်ပြောတာပေါ့အဲ့လိုလိုက်ဆိုတာပြောတာကြိုက်တယ်ကြိုက်တယ်အဲ့လိုဆိုတော့သူကဘာလို့ကြောက်ကြောက်နာနာနေပြီတကလုံးအဲ့လိုအထောက်နဲ့ပြုတ်နေဆိုတော့ဆူရတာအရင်မိုက်တယ်အဲ့လိုအားရပါရလေးပြောဟိုကိုဂျေမီတို့ကိုချက်ဖောက်တို့ကြောင့်ပုံအောင်ကြိုက်သေးရဲ့အားရပါရပြောအဲ့ကြိုက်တယ်ကျွန်တော်အကုန်ကြိုက်တယ်ဘာမှဒါတို့ဆိုကြိုက်တယ်အကုန်ကြိုက်တယ်ခုမှဘာမှကန့်သက်မထားပါဘူးကျွန်တော်အဲ့ဆိုရင်ဂျူလီယာရောဘတ်ကခေါင်းထပ်ပုံနဲ့ပြန်ဝဲပြီးရင်ဆက်လုပ်မယ့်အစီအစဉ်တွေသိချင်ပါတယ်ဘလူဂီတအမျိုးအစားတွေဆက်လက်ဖန်တီးသွားမလဲအရင်စိတ်ဝင်စားမိပါတယ်ကိုတန်းဆိုပြင်ကြတော့ဂျူလီယာရောဘတ်ဆိုအင်္ဂလိပ်လိုမေးရတာဂျူလီယာဒါဟိုကနေဟောလိဝုဒ်ကနေလည်းလည်းအဲ့တော့ဘလိုဂီတမျိုးစားတွေလောက်သွားမလဲအခုလောက်ဆိုရှင်အဲအဲ့ဒါလည်းဘလိုဂီတမျိုးစားဆိုတော့ကျွန်တော်အဲရှိနေတဲ့အတန်နဲ့ကျွန်တော်မလုပ်နိုင်ဘူးလေဗောဂီတနဲ့ပတ်သက်လို့အဲ့ဒါတော့အဲ့ဒါကိုစဉ်းစားမယ်စဉ်းစားလုပ်နိုင်တဲ့အရာမှဒီလုပ်နိုင်တဲ့မျိုးစားမှလည်းအကုန်လုပ်မယ်ဟိုကျွန်တော်အနေနဲ့ကတော့မျိုးစားကြီးတစ်ခုတည်းအဲလို့တော့မဟုတ်ဘူးအဲလုပ်နိုင်တဲ့မျိုးစားကိုအဲ့မှာအခြေခံတာတစ်ခုအခြေခံပဲဗောပြီးအဲ့ထက်ကဘလိုပေါင်းဆက်လို့ရမလဲအဲ့ဒီတိုင်မှာလည်းအဲ့လိုတုံးခဲ့လို့ထင်တယ်။ဘယ်လိုပေါင်းဆက်လို့ရမလဲ။ပေါင်းဆက်လို့ရတယ်ဗျာ။ပေါင်းဆက်တချို့ဟိုတီးတန်လောက်ရမယ်ဆိုတော့တီးတန်ဆိုအဲ့လိုလုံးနိုင်တဲ့ဂီတမျိုးစားမှလည်းအကုန်လုံးမယ်။ဟုတ်။ Okay ပါ။ EP ကကြတော့ကားရရင်ဘယ်ကိုအရင်သွားမလဲသိချင်ပါတယ်တဲ့။ကျွန်တော်မစင်းစားရသေးဘူး။ဘာလို့အိမ်ကအိမ်မောင်းတဲ့တေးလို့အိမ်တော့အိမ်တော့အိမ်မောင်းအိမ်ပေါ့အိမ်မောင်းအိမ်မောင်းအဲ့ဒါပေမဲ့ညာဆိုလို့ရှိရင်ကားမောင်းမယ်ကားမောင်းစရာတယောက်တော့ငှားတော့မယ်လေတူရယ်နော်။เออดอเซรอเตนเนี่ยချက်ချင်းတော့ラインစင်လည်းမရှိသေးဘူးဆိုတော့ดอเซรอไอ้ကားလေးเนี่ยပဲအင်းရကိုကိုကတော့မောင်းတော့တယ်အင်းရကိုကိုကသူ့ကားနဲ့သူရှိတယ်ဆိုတော့အဲဒါပေမဲ့ကားမောင်းမယ်လို့အများကြီးပဲဆိုတော့အဆင်ပြေတယ်တေးသားတဲ့တောမဲ့နေတာကျွန်တော်သိတယ်ဘယ်လိုတော့မသိလားလမ်းပေါ်လို့ပြောလမ်းပေါ်ဟေးဘာလမ်းပေါ်တေးသားပဲတရားဟုတ်တယ်လမ်းပေါ်သွားမှာတဲ့ Okay ပါမပြောခြင်းတဲ့ဟာတခုမိရတဲ့ပရိသတ်တရားရှိတယ်အဲ့တော့ပရိသတ်မိရဆိုပြောရအောင်ပါဗောနော်ဖန်သွေးနေနေရစိတ်ထိန်တာပါမိရတာကြတော့အချစ်ဦးကိုလည်းဘယ်ချိန်တိတတိယနေမှာလဲတဲ့ကဲအပြောကျွန်တော်ဖန်နေရကျွန်တော်တောင်းကောင်းမရဲချုံဟုတ်ပါသူတို့ကသိချင်တာသူတို့ချစ်တဲ့သူတွေတော့တူတူခံစားချင်တာခံစားချင်တာအကြောင်းအရာလေးသိချင်တာဆက်ပါလေစစ်နိုင်စိတ်ဆင်းရဲစရာတိတ်မပေးချင်တာမဟုတ်ဘူးအော်အေးလေသူတို့ကလည်းဟိုပါဖြစ်တော့စိတ်ဆင်းရဲမှာသူတို့ချို့ဆိုမပြောချင်ဘူးဘယ်လိုပြန်ဝင်ပြန်ဝင်ပြန်သူကအချစ်ဦးကိုလည်းဘယ်ချိန်တိတတိယနေမှာလဲတဲ့ကဲလို့အောင်ပါဟုတ်ကျွန်တော်တို့ပြောကြတာရှိပါတယ်အခြေဦးကိုမြည်ဦးရတဲ့အထိမမေ့နိုင်ဘူးလို့မြည်ရတဲ့အချိန်တော့မမေ့နိုင်တယ်လို့ပါလို့အဲ့လိုမျိုးရှိရဲကျွန်တော်အနေနဲ့တော့ဒီချိန်မှာမေ့မလဲဆိုတော့ကျွန်တော်ကိုယ်တိုင်တော့သိချာတော့မသိဘူးဒါပေမဲ့အတဏ္ဍာန်ဆုံးဒီချိန်မှာတော့ဟိုတတိယစရာဖြစ်ပြရှိနေတာတတိယလဲကျန်တဲ့အချိန်တော့တတိမရနိုင်ဘူးတတိမရနိုင်တော့ဘူးအဲဒါကြောင့်ဆက်ဆက်ပြောလို့ရနာကျင်တာလေးအကျင်တာလေးအကျင်တာလေးနဲ့ပဲဖုံးလန်းဖို့စူးစမ်းနေပါသူစားနေပြင်ဆင်ထားတယ်စဉ်းစားထားတယ်သမှတ်ထားတဲ့အချိန်တိုင်းတာတော့မရှိဘူးအချိန်တိုင်းသူကသူပဲဒီလိုတတိယအချိန်နဲ့ချိန်ကြရလဲအဲ့ဒီပုံမှန်လေးပဲအဲ့ဒီမှာသူနဲ့ဘယ်လိုဆိုတတိယရင်ပြီးရမှာပေါ့နော်ဟုတ်ပါဘူးနောက်တစ်ခုကကြာတော့တဲ့ပေါ်နေတာကျွန်တော်ဘာလိုက်လာမလဲစဉ်းစားနေတာဟိုနောက်တစ်ခါជីကာပါဝင်ခဲ့ជីကာပါဝင်ခဲ့မတ်လွင်မာတန်းအမေရပါကိုအောင်ထက်ဘယ်တခြင်းမျိုးစားအကြိုက်ဆုံးလဲတဲ့ကိုရန်ရေးရတဲ့တခြင်းတွေလည်းအများကြီးရှိရလို့သိရတယ်တဲ့ကိုရန်ရေးရတဲ့တခြင်းတွေရလဲအကြိုက်ဆုံးတစ်ပုဒ်ကိုပြောပြပါတဲ့ပြီးတော့အဲ့တခြင်းကိုဘာကြောင့်ရေးပစ်ခဲ့လဲဘယ်လိုခံစားမှုနဲ့ရေးခဲ့လဲဘာကြောင့်အကြိုက်ဆုံးဖြစ်လဲဆိုတာဒါကပြောရင်းနဲ့ခဏနေဆိုပြမှာမလားတပုဒ်လားပြပါမယ်ပြီးတော့နောက်တစ်ခုကကြာတခြားသင်းရည်တွေကမှကိုအနှစ်သက်ဆုံးနဲ့ဒါမှမဟုတ်ကိုဘွားမှာမှတ်မှတ်ရရအရှိဆုံးတခြင်းကိုပြောပြပါတဲ့ဘာကြောင့်လဲဆိုတာလည်းထည့်ပြီးဖြည့်ပေးပါတယ်အောင်မြင်ပါစေပေါ့နော်တခြားသင်းရည်ရေးတဲ့တခြင်းတွေရအောင်အဲကိုမှတ်မှတ်ရရှိတဲ့တခြင်းတစ်ပုဒ်ရှိလားအဲ့ရဘာကြောက်လဲဆိုတာပြောပြပေးပါဆူဆူခဲ့တဲ့ကလားအပြင်ဒီတိုင်းပဲကိုကြိုက်ဆုံးမကိုကြိုက်ဆုံးတခြင်းတွေတပုတ်ပေါ့အမတ်ရနေရပေါ့အမတ်ရအချင်းစပေါ်မှာကိုကသူနဲ့စတွဲနေပြီဒါပေမဲ့အဲ့ချင်းပေါ်တဲ့အချိန်မှာကိုကသူနဲ့လမ်းခွဲသွားတယ်အဲ့လိုမျိုးအမတ်တရားလေးရှိရလေဒီတိုင်းမှာအဲ့လိုအမတ်တရားလေးအကိုခိုင်းနေတာလေဒီလိုမထက်သေးဘူးအဲ့လိုတော့လည်းမဟုတ်ဘူးမကြောက်တဲ့ပေါ့ဘယ်လိုပဲဖြစ်ဘယ်လိုအမတ်တရားပြရရတပုတ်ထက်လားတပုတ်ပေါ့ဟုတ်ပဲနေတော့နေတယ်ဒါပေမဲ့ကိုအမြင်နဲ့အဲ့လိုဖြစ်ဖြစ်တယ်တပုတ်ပေါ့ရုပ်ဆယ်ဆိုရင်တော့
အခုချိန်ဒီအောင်အများနဲ့ဆက်ဆက်မြဲဆိုဖြစ်နေတာအချိန်များသူစီပါဟုတ်ကဲ့ပါအဲဟုတ်တယ်ဟိုငယ်ငယ်တော့လည်းကြိုက်တာတော့ဟုတ်ကျွန်တော်တို့ကစတိရတာတောင်ပိုင်းမင်းစီကိုလို့ဟောဥရင်ကိုလို့နောက်ပြီးအချိန်ဟာမိသားတော့အဲ့ဒါတွေဟုတ်ကဲ့အဲ့ဒါတော့ကက်ဆက်ခွေတော့တော့ရွာမှာကက်ဆက်ခွေချားဆိုအဲ့တော့လည်းဒီဟာလေးဒီခွေလေးပဲပတ်ချလိုက်ဖွင့်တော့ဒီချက်ဥစားရအကုန်ငယ်ရရဆဲနေအောင်ဆဲနေအောင်အချိန်များသူစီမှာတော့အခုချိန်ကြီးအောင်လက်ရှိတောင်ဟိုဆိုဆိုပြနေရပါတော့ဟုတ်ကဲ့ပါကျွန်တော်ဘေးဟောလိုက်ရမလားအဲ့ထဲမှာအောင်တဲ့အကြိုက်ဆုံးစာသားတစ်ခုကိုကျွန်တော်ဘေးနေဟောပြရမှာဟာလို့ပါတော့အကြိုက်ဆုံးလောက်ပါအဲ့ဒါနာကြီးလို့မခွန်ပြောလဲအချိန်များသူစီမှာလားယာအဲ့စာတော့အကြိုက်ဆုံးလားအိုးကြီးကဝတ်တာလို့ပြောဆိုရင်ရေကျေးဇူးတင်ပါချက်ကလေးချက်ကလေးချုပ်ပြီးလို့နမောဒီထက်ပိုရောခံရဒီထက်ဟိုချက်ကလေးချုပ်ပြီးတော့နည်းနည်းလုံးလုံးချင်ရောရှိရเดี๋ยวเปิดเอาติชาทิ้วแท้ตามทิ้วไว้เนาะทิ้วไว้เดี๋ยวตาโอเคแล้วเดี๋ยวจะนายกูก็ပြောราบ่าပြောราบ่าอะกูว่าเนี่ยเบย์อินมิวสิกอินสตรูเมนต์อ่ะใจสงเลยแหละไอ้เจ้าจนโหงเงินเล่นน่ะตุยตุยเนี่ยตุยคือชื่อเนาะซันเนี่ยที่พี่ชิ้นสวยเลยเลยจนยังตบจ๋าเลยโอเคเออกูกูไหนนี่ที่นาตายวุสอยเนี่ยตบจ๋าๆนาวะพี่อ่ะซันเนี่ยอยู่กูไหนทีพี่ตะชิ้นสวยเนี่ยไอ้ฟินเนี่ยใจสงเลยโหอินสตรูเมนต์แหละအဲ့ဒါပီယာနိုတီးပြီးချင်းဆိုတာအကြိုက်ဆုံးပဲကျွန်တော်ဂီတာတီးတတ်တယ်အင်စထရူမန့်ကတော့အကုန်တီးတတ်တယ်ကျွန်တော်အကုန်ကြိုက်တယ်ဒီအင်စထရူမန့်ပတ်သက်လို့ဒီဂီတာနဲ့ပတ်သက်လို့အသုံးပြုလို့ရတဲ့အရာမှန်တယ်များကျွန်တော်အကုန်သုံးအသုံးပြုတယ်ဒါပေမဲ့အဲ့လိုအဲ့လို feeling ဖြစ်တာကတော့အဲ့လိုဆန်တရားကြီးတီးပြီးတတ်တနာတချင်းဆိုတာတော့မကြိုက်ဘူးโอเคပါဒါပြီးသွားလို့ရှိရင်တော့တင်ဖို့အချိန်နဲ့ရှိလာအောင်ပါဟုတ်ကဲ့โอเคပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကတော်တော်လေးလက်ကျက်ပြီးသွားပြီဆိုတော့နောက်ကြရင်တော့အောင်ထက်ကသူရှိတဲ့ပြည်သက်တွေအတွက်ကိုတချင်းဆိုပြီးတော့လက်ဆောင်ပေးဖို့မှာဖြစ်ပါခင်ဗျ။အိုးအဲ့အချိန်ပျော်ဆုံးပဲ။